အမေမင်္ဂလာပါအခရရဲ့ကပ်ပဲသီရပီပေါ့ကတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာဆိုလို့ရှိရင်တော့ကိုစိုးဝင်းနိုင်တဲ့မဆုမြတ်ထူးတို့ရဲ့ personal space ဘယ်လိုထားပြီးတော့ relationship ကိုဘယ်လိုတိဆောက်လဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်ဒီခေါက်ပြောမှာကတော့ personal space ပေါ့ကျတို့နောက်ကြမှာရံဖြစ်ပြီးတဲ့ခါမျိုးမှာတော့ရံမဖြစ်ရရံမဖြစ်တဲ့အချိန်မှာလည်းနေရောက်သားရင်ဖြစ်တာရမဖြစ်တာရဲ့အထက်သူလဲသူကိစ္စနဲ့သူအိမ်မှာအိမ်နဲ့အဆင်မပြေတာမျိုးတွေအိမ်နဲ့ဟိုညီမတွေကြားမှာအဲ့လိုရံဖြစ်တာမျိုးတွေအဲ့ချိန်မျိုးမှာထားရတာမျိုးပေါ့အဓိကတော့ကျွန်တော်နဲ့သူနဲ့ကတော့ရံဖြစ်လဲခဏပါပဲသူတယောက်တည်းလွတ်တာလည်းမရှိဘူးကျွန်တော်ဖွဲ့ပြီးရံဖြစ်လဲခဏပဲပြီးလို့ရှိရင်ပြန်ပြီးတည့်သွားတာပဲဆိုတော့အဲ့လိုမျိုးနေနဲ့သူ့ကို personal space နေနဲ့တယောက်တည်းထားရတဲ့ချိန်မျိုးတော့မရှိပါဘူးပြီးအဲ့လိုမျိုးသူအိမ်နဲ့ဆင်မပြေတာမျိုးတွေဘာမျိုးဖြစ်နေတဲ့ချိန်ဆိုလို့ရှိရင်လည်းကျွန်တော်ကဘေးကနေပြီးတော့ဘယ်လိုပြောမလဲချော့တာပေါ့စိတ်ချော့ပါပေါ့ဒါပေမဲ့ဒီသားစုတချို့ဒီသားစုကိစ္စတွေပဲဆိုတော့ဝင်မပြောဘူးအဲ့လိုမျိုးလှုပ်ပေးတာတော့ရှိပါညီမကျတော့အဲ့လို तू ကဟိုသူ့မိသားစုကိစ္စဆိုလို့ရှိရင်မပြောပြအများအဲ့လိုနောက်တစ်ခါကျတော့စိတ်သူ့ကိုကြည့်လိုက်လို့ရှိရင်တကယ်ကြည့်လိုက်အပူပင်ကင်းတယ်အပူပင်ကင်းတယ်လို့ခံစားတော်တော်လေးသူကစိတ်ခံမှမထားတတ်ဘူးအဲ့လိုသူရှိနေတဲ့အချိန်ကိုသူကသူပျော်အောင်နေရဲသူစိတ်စင်းရဲစရာရှိလို့ရှိရင်တချို့ဟာတွေမျိုးကသူတင်မောတက်တော့ကအချိန်မျိုးပေါ့နော်တင်မောတက်တော့ကအချိန်ဆိုရင်သူအဲတင်မောပုံမှာအဆင်မပြေရဲဟာရှိရင်ငိုဝိုင်းပိုင်းရှိရဲအဲ့လိုမျိုးဆိုလို့ရှိရင်ပင်းငိုလိုက်တဲ့အေးငိုငိုငိုဝါငိုဝါငိုငိုပြီးလို့ရှိရင်တော့ဘာမှမဖြစ်နေတော့ဆိုငိုတဲ့အချိန်ကိုပြေးလိုက်တယ်အဲ့လိုမျိုးကိုကသူ့ကိုအရင်ကြီးလဲဟိုအရင်သူ့ရဲ့ကိစ္စတွေအရင်ဝင်မဆွတ်ဖက်တက်ဘူးဝင်မစားပါတော့ဆိုတာသူမိသားစုနဲ့ပတ်သက်ပြီးရောပေါ့နော်မိသားစုကလည်းသူကလည်းကိုယ့်ကိုမိသားစုနဲ့ပတ်သက်လို့ရှိရင်ခုလိုမျိုးသူ့ရဲ့မိသားစုအကြောင်းပြောပြရမျိုးမရှိဘူးဒါပေမဲ့သူ့အိမ်ကသူ့ရဲ့အဖေရောသူ့ရဲ့အကိုရောပေါ့နော်သူတို့ကျတော့အရင် open type ဖြစ်တယ်ဆိုတော့သူတို့ရှိမှအရင်မပြောပြရဘူးအိမ်မှာဘာပြဿနာမှမဖြစ်ဘူးအိမ်မှာဘာပြဿနာမှတော့မဖြစ်ဘူးပေါ့နော်နေရာမှာလည်းသူ့ကိုရမ်းချစ်တယ်သူကအိမ်မှာအငယ်ဆုံးဆိုတော့အဖေနဲ့မတည့်လိုက်အမေနဲ့မတည့်လိုက်အမအိမ်နဲ့မတည့်ရမ်းဖြစ်လို့ရှိရင်အဲသူ့ကိုသွားပြောငါ့ကိုသူကဘယ်လိုပြောပြပြီးငါ့ကိုသွားပြောပြပြမင်းဆိုပြီးတော့အဲ့လိုပြန်သူကဟေးမင်းဘယ်တစ်ခါကျရင်သူကကိုယ်ပဲနေရာမှာအတုံးကြအဲ့လိုမျိုးပြနေစိတ်စိတ်ကောက်ပါပေါ့နော်ဟိုလိုမျိုးကြီးတော်တော်ပို့သူအစမပြေဘူးသူကသူနေပါစေတော့ဆိုပြီးတော့အချိန်မျိုးကမရှိဘူးမရှိဘူးကြောင်းတဲ့တောင်မွေးထွေးရပေါ့နော်ဟိုသူအခက်ခဲရှိရခါမျိုးကြရင်လည်းကိုကအမြဲရှိရဲကိုအခက်ခဲရှိရခါမျိုးကြရင်လည်းသူကအမြဲရှိရဲဟိုသူ့ကိုလှုပ်ပေးထားလှုပ်ပေးထားဖို့စိတ်မချအဲ့လိုလှုပ်ပေးလိုက်လို့တခုခုဖြစ်သွားမှာစိတ်မချပေါ့နော်သူ့ကိုဆိုလို့လှုပ်ပေးလိုက်လို့ကိုဘေးရနေကိုက control လုပ်ပြီးနေရန်လည်းမသူ့ကို personal space ပေးလိုက်တဲ့အချိန်မှာသူရှောက်လို့မအောင်သူကလည်းမဖြစ်စေချင်ဘူးကိုကလည်းမဖြစ်စေချင်ဘူးဟိုတခုခုအလွယ်လွယ်ချွတ်ချွတ်ဖြစ်သွားမှာကိုလည်းစိတ်ပူရဲ့နောက်ပြီးတော့ဥမာကိုကပေါ့နော်သူ့ဟဲ့ဒါကိုစိတ်လျှော့စိတ်လျှော့စိတ်လျှော့လို့ပြောရတဲ့အချိန်မှာ तू ကကိုယ့်စကားကိုအမြဲကြားပြီးတော့ तू စိတ်လျှော့ပါလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့အေးအဲ့ဒါဆိုလဲနင်းအစဉ်ပြေအောင်ကိုကကိုပဲဖာတိဖာတာနေလိုက်ပါလားဆိုရင်ဥမာတကယ်ပြောရင်မိသားစုနဲ့အစဉ်မပြေတဲ့လူတစ်ယောက်ကပဲပြေဟိုကိုယ့်ရဲ့ချစ်သူကဖေးမအကူညီတာမျိုးလိုချင်တာပေါ့နော်အဲ့လိုအချိန်မှာလည်းကိုယ့်ရဲ့ချစ်သူကပါအေးနေအေးစစ်စစ်မနေလိုက်အောင်ဆိုရင်အဲ့မှာတပူပေါ်နှစ်ပူဆင့်ပြီးတော့မဟုတ်တာအေးမဖြစ်တင်တာအေးဟိုကတခြားတစ်ယောက်ကိုရင်သွောဖွင့်တာတို့ပါမျိုးဖြစ်ကောင်းဖြစ်သွားနိုင်တယ်အဲ့လိုမျိုးတယောက်နဲ့တယောက်ပေးဖြစ်မခံအောင်ပေးဖြစ်မခံတဲ့အတွက်ဟိုရအောင်အဆင်ပြေအောင်ပေါ့နော်လိုက်ပြီးတော့လုပ်ပြရပဲဟုတ်လားအဲ့လိုချိန်ဆိုရှင်လူကလောင်နေရတယ်အတွေ့ရမှာတရားမဟုတ်တာရှောက်တွေးပြီးတော့အဲ့လိုမျိုးအဖြစ်မခံတာပေါ့များသောဖြစ်တော့ကျွန်တော်က personal space နေနဲ့ထားတာတကယ်မရှိတာကျွန်တော်တော်အများကြီးလိုပဲသူအဆင်မပြေဆိုရယ်ပြေးချော်လိုက်ကိုအဆင်ပြေဆိုရယ်ပြေးချော်လိုက်လိုပဲဒီလိုနဲ့ပဲပေါ့ဖြစ်နေအောင်ဆိုလဲကိုချော်ကိုချော်ကိုဆိုလဲကိုကိုပဲပြန်ပြေးရအောင်သူကမချော်ချော်ပါရဲ့အဲ့လိုနောက်ပြီးတော့မကြိုက်တဲ့အချက်ပေါ့နော်ဥမာစပြီးတွဲကြတဲ့ကစပြီးကိုနဲ့စတိကြတဲ့ကမကြိုက်တဲ့အချက်မျိုးဒါမှမဟုတ်တွဲလိုက်ရင်လည်းမတိပြီးမကြိုက်တဲ့အချက်မျိုးရှိလားဒါမှမဟုတ်လေအဲ့မကြိုက်တဲ့အချက်တွေကိုပြင်ခိုင်းမှုပြောရင်ပြောရင်ပြောရင်လည်းအဲ့အချက်ကိုကြိုက်သွားတာမျိုးဆိုရှိလားရှိတာပေါ့အများကြီးပဲမကြိုက်တာကဘာဖြစ်လဲဆိုတော့အဓိကကျန်တာကကြိုက်ပါရင်ကျွန်တော်ကအချိန်နဲ့ပတ်သက်လို့ရှိရင်မတိကြရင်မကြိုက်သူကအမြဲနောက်ကြတယ်အမြဲတမ်းတခုခုဆိုလို့ရှိရင်ကျွန်တော်ကဥမာပေါ့ဆယ်နာရီချိန်နေဆိုတော့ကျွန်တော်ကကိုးခွဲရောက်နေမှာကိုကိုကိုကျင်တတ်တယ်ဒါပေမဲ့ तू ကအဲ့လိုဆယ်နာရီချိန်ရင်
ကိုနိုင်လေးဆန်ကောင်အရင်အတွက်အဲ့လိုမျိုးအမြဲနောက်ကျဘူးတော့မဟုတ်ခါကျရင်အဲ့လိုမီယုံလေးနောက်ကျတယ်အဲ့လိုမျိုးမကြိုက်ဘူးအချိန်လေးစားမျိုးပါလို့ဆိုတော့ဟိုသမီးစားခြင်းကကိစ္စမရှိဘူးဗျာအချိန်နောက်ကျတာပါတယ်များမျိုးပါဒါပေမဲ့သူများတကာနဲ့အလုပ်လုပ်တဲ့အခါမျိုးတွေတည်မလားတကယ်အလုပ်ကိစ္စနဲ့ပတ်သက်တဲ့အခါမျိုးတွေဥမာ ဒါမျိုးကမတော်သေးတယ်တချို့ဆိုလို့ရှိရင်ခီးသွားကန်ဒီမှာဖလိုက်မမီတာမျိုးတွေအဲ့လိုမျိုးတွေညာဆန်ရှိတတ်တော့ကျွန်တော်သူ့စိတ်ပူတယ်ဘာလို့လဲဆိုတော့ဟိုဘေးလူကျွန်တော်နေနေအဲ့လိုမျိုးကိုယ်ကလည်းချိန်လိုက်တယ်ချိန်လိုက်ပြီးရခါမှာအချိန်နောက်ကျတယ်ကိုယ်ဘယ်လိုပြောမလဲ ສະຫມັດເລດີບໍ່ອຽນນອກຈັກນີ້ເຮົາລະນອກສົນຕູອີ່ເຈັກກູບໍ່ແຄ່ບໍ່ເລີຍເດີ້ບໍ່ແຄ່ນເດີ້ບໍ່ຄືເລີຍຍັງພິຍາເດີ້ຍັງພິເດີ້ສາເລອ້າຍນອກຈັກກິສານະປະຕັດແລ້ວຄຸດີຍັງພິຍາບໍ່ເລີຍເຊີ້ຈົນເຮົາອ້າຍລູນອກຈັກບໍ່ຈັກຢູ່ຕູວ່າແລ້ວອ້າຍລູນອກບໍ່ຈັກຫຍັງນໍາໃຫ້ລູກັດຍົງເລີຍໝີຍົງເລີຍອ້າຍລູမျိုးເລີຍພິເດີ້ອ້າຍແລ້ວຕູແນ
17 နာရီ company မှာချိန်တယ်ဒါပေမဲ့သူကနောက်ကြတယ်ဒါပေမဲ့ကိုကတော့အမိရောက်သွားတယ်ဒါပေမဲ့သူကဘာပြောလဲဆိုတော့ဟိုမှာတွေ့လားတခြားလူတွေတော့မရောက်သေးဘူးနေကကိုတိကြရီလို့ပြီးစောရောက်နေဆိုပြီးဒါပေမဲ့ကိုကကိုတိကြမဟုတ်ဘူးကိုရောက်တဲ့ခါမှာသူများကအားနာစရာမလိုဘူးဒါပေမဲ့သူတို့ကအရင်ရောက်လာရင်ကိုကအားနာနေရမှာတော့မျိုးပေါ့သူ့တော့အဲ့လိုမျိုးချိန်တိကြရမျိုးတော့ဖြစ်စေချင်တာပဲမကြိုက်တာဆိုရင်တော့အဲ့အချိန်မတိကြရမျိုးတော့မကြိုက်ဘူးနောက်ပြီးတော့မကြိုက်ပေမဲ့လက်ခံလိုက်ရတဲ့ဟာမျိုးရှိ။တော့မကြိုက်တာရှိသေးတယ်။ဘာလို့လဲဆိုတော့အရန်အိတ်တယ်။အဲ့ဒါလည်းမကြိုက်ဘူး။မကြိုက်တာပြောရင်တော်တော်များမှာနော်။ပြီးတော့တော်တော်လေးပေါ့။တော်ကြတော့မှတိရမနေရငေါ့မကျေနပ်တာရယ်ဒီပေါ့ကတ်ကြတော့မှလာပြောပြင်ဖွင့်နေဖြစ်နေဘူး။ तू ပြောကိုပြောပဲ။တော့ဘယ်လိုလဲဆိုတော့ तू အရန်အိတ်တယ်။ညာ12နာရီအိတ်ရင်လည်းလူတယောက်အိတ်ချိန်၈နာရီပေါ့ကျွန်တော်တို့စောစောအိတ်စီကြတာည10နာရီ17နာရီအိတ်မနက်9နာရီလောက်ထားတယ်9နာရီတော့နောက်ကျနေပါပြီ9နာရီ10နာရီပေါ့တော့အဲ့လိုမဟုတ်ဘူးည12နာရီအိတ်လဲမနက်ဆိုရင်9နာရီ10နာရီမှထားတာပြောရင်ငပြင်းမှာပေါ့တော်တော်အရန်အိတ်တယ်ကျွန်တော်အဲ့လိုမကြိုက်ဘူးဆိုင်တဲ့နိုင်တပပြည့်အိတ်အဲ့လိုရရှိရအဲ့လိုကြအဲ့အရန်အိတ်ကြီးရအောင်ကျွန်တော်မကြိုက်ဘူးပြီးတော့နောက်ဟိုပြောမယ်နော်ဘာလဲပြောအောင်နော်နောက်ဟိုဘာလဲကျွန်တော်ထမင်းဟင်းချက်တယ်ပေါ့ရဟိုချက်ပြုတ်တယ်ပေါ့ဒါပေမဲ့သူကမိန်ကလေးဖြစ်ပြီးတော့သမင်းဟင်းချက်ပြုတ်တာဆာစိတ်ဝင်စားဘူးအဲ့လိုမျိုးကျွန်တော်စိတ်ဝင်စိတ်ဝင်စားတာကိုကျွန်တော်မကြိုက်ဘူးကျန်တဲ့မိန်မလဲတာတော့မသိဘူးဆာသူကကျွန်တော်ပြောင်းပြန်သူကအဲ့ယောက်ျားလုပ်တဲ့အလုပ်တွေကိုကြိုက်တယ်ကျွန်တော်ကအဲ့လိုမိန်မလုပ်တဲ့လုပ်မဟုတ်ဘူးကျွန်တော်ဆွဲဆောင်ရပါဘူးအဲ့လိုမျိုးလုပ်ရတာကိုကြိုက်တယ်အဲ့တော့သူ့အနေနဲ့ကျတော့သူကအဲ့လိုမျိုးကိုဟင်းချက်ဖို့သမင်းဟင်းချက်ဖို့ဆိုစိတ်ဝင်စားအောင်အိမ်မှာအမေချက်နေလဲမကူဘူးအမတွေလုပ်နေလဲအမတွေဒီသမင်းချက်နေလဲမကူဘူးသူကထိုင်စားဖို့ပဲတည်တယ်အညို့မကြိုက်ဘူးဖားမပြောဘူးစားပဲစားအဲ့လိုမျိုးပဲဘာလို့လဲဆိုတော့ဘယ်လိုလဲကိုယ့်ရဲ့အနာဂတ်ဒီအိမ်ဆောင်ရှင်ဘောတော့ကိုကအနည်းနဲ့များတော့ဒါမျိုးလေးတော့တက်စီချင်တာပေါ့မဟုတ်ဘူးမဟုတ်လေအဲ့လိုမရဘူးလေဘာဖြစ်ဖြစ်အနေနဲ့များတော့တတ်ထားမှာပဲလေဟိုတော့အမြဲဝယ်စားနေလို့မှမရတာဖြစ်သွားမှာပေါ့ဖြစ်သွားမှာလေချင်းမှာပေါ့ခေါင်းငါချင်းမှာလေအဲ့လိုတော့လုံးလုံးမရဘူးလေအဲ့လိုရှိရယ်အဓိကတော့မကြိုက်တဲ့ချက်ကြရတာပဲဆက်ပြောပါဦးမကြိုက်ပေမဲ့လက်ခံလိုက်ရတဲ့ချက်ဆိုရင်တော့လို့မေးရတယ်မကြိုက်ပါနဲ့တကယ်နဲ့ငါလုံးဝရှုံးပေးပါပြီအစုပဲလက်မြောက်လိုက်ပါပြီငါဒီအချက်ကိုမကြိုက်ပြီမနဲ့ညို့ပြောမနိုင်စုံမနိုင်မလို့ငါမပြောတော့ပါဘူးဆိုပြီးတော့စိတ်ကိုဒုံဒုံချပြီးလက်ခံလိုက်ရအချက်ရှိတယ်အမရှိဘူးအမအိတ်တဲ့ကိစ္စမျိုးငါတားလို့မရကျော်တားလို့မရဘူးသူဘာလို့ဆိုတော့ तू ကအရင်အိတ်တာအိတ်တာပဲအဲ့ဒါတော့မကြိုက်ဘူးမကြိုက်တဲ့အချက်တွေကိုပြုမြင်ပြုမြင်နဲ့ကောင်းကောင်းအချက်ရှိတယ်ကောင်းပါလေဘာမှရှိလို့လေအခုတည်းရောဒီတိုင်းပဲအစရရလည်းဒီတိုင်းအခုတည်းဒီတိုင်းငါမနိုင်လို့ဘာမှပြုတ်ပြီးပြီလေဟာမနိုင်လို့လက်မြောက်ပေးတာတော့ရှိရတယ်ဟုတ်လေပြောပါဦးမင်းမအောင်ငါမကြိုက်ငါ့ကိုမကြိုက်တဲ့ချက်တွေရှိရပါ့အမလေးအကြည့်ပဲပြောအရှာစကနာထိုးတာစကားကိုလေตัวเนี่ยสภาพเปลี่ยนเปียวผู้กูสาสีเนี่ยกูก็สาสีเนี่ยเฉยมาตัวไอ้กูสีได้สาเดียวกันลงเปียวพี่ว่าเล่าที่กูสแกนสกาตัดพี่ว่าไอ้สกนาทูอ่ะไอ้สกนาทูอ่ะเลยบลูมาไม่ใจอีเนาะทุกครั้งจะตัวกูแท้ญานกาวเนี่ยอะยังญานกาวเนี่ยสอตัวอสุโซ
ဟိုဘယ်လိုပြောမလဲအရင် chess မပြီးဥမာ map ကြည့်နေတော့ဖုန်းဆက်ပါလို့ပြောလို့ရေကောင်းမောင်းလို့သူက map ကြည့်ပေးပါဒီဆိုင်သွားမှု map ကြည့်ပေးပါဆိုပြောရင် map ကြည့်နေတော့အော်ငါဖုန်းဆက်လိုက်ပိုကောင်းမယ်လေးဆိုပြီးကိုယ်တွေးနေတုံးမရှိသေးရေဖုန်းဆက်လိုက်ရရပဲလေးဆိုသူအရင်စပြောသွားတယ်ဘယ်လိုမျိုးဆိုလဲလုတ်ပြီးစင်တော့ဦးသိရမလားကိုကစပြောဟွန်းငါဖုန်းဆက်လို့ပဲရှိသေးတယ်အမြဲဖုန်းဆက်လို့ပြောနေရမယ်လေးဆိုအဲ့လိုမျိုးသူက chance မပေးဘူးကွာအဲ့ chance မပေးရဆိုမကြိုက်ဘူးတဲ့ပြောငါမျိုးမကြိုက်ဘူးဒီကိစ္စနေဟိုဝါငါချင်းဆိုနောက်တစ်ခါကျတော့အပြင်သွားရင်မပြောပါအပြင်တော့ဘယ်လိုမပြောလဲဆိုတာမပြောရမှာမဟုတ်ခိုးသွားရလည်းမဟုတ်သူကခွင့်တောင်းတောင်းတောင်းကိုဆိုရင်ကကိုကိုရေးအစကတော့ဘယ်နေ့မှဖယ်လို့သွားမယ်အဲ့ဥမာဒီနေ့ဆိုရင်လည်းဒီနေ့9နာရီဆိုရင်ဖယ်လို့သွားမယ်နော်အဲ့ဘယ်နာရီပြန်လာမယ်ဘယ်သူပြန်မယ်ဘာညာအကုန်အစားဆုံးပြောရတာသူကမဟုတ်ဘူးကိုကိုဟယ်ရီသွားမယ်နော်ဆိုပြီးပြောရတဲ့အချိန်မှာဟယ်ရီဘာရောက်နေပြီအဲ့ရှေ့ကိုရောက်နေပြီအဲ့လိုမျိုးဘယ်သွားမယ်နော်လို့ပြောတဲ့အချိန်မှာသူရောက်သွားရင်ကွာအဲ့လိုမျိုးမကြိုက်ဘူးကွာ။အိုးအဲ့ချိန်မှာဟင်ညမတော်ဘူးလို့ဆိုပြောလဲပြောလို့မရဘူး။ဟုတ်နော်။အဲ့ချိန်တော့အေးတော်ဟိုပေါ့နော်။သူလဲတွတ်သူ personal အချိန်စာရှိရယ်ပေါ့နော်။ဘာဖြစ်လို့သူကတင်မောသားဖြစ်နေရတဲ့အတွက်တင်မောပေါ်မှာလည်းတစ်ချိန်တော့အလုပ်တွေလုပ်ရယ်နေရယ်နောက်တစ်ခါကျတော့ဟိုဒီတင်မောတက်နေတဲ့တလျှောက်လုံးအပြင်လည်းမသွားဥမာ cancel လို့ရှိရင်လည်းသူ့မှာမုတ်ကိုပဲအလှမြောင်ဝင်နေရတဲ့အခြေမျိုးရှိရပေါ့နော်အဲ့လိုမျိုးဆိုတော့သူ့မှာပြောဖို့ပေါ့ဖို့ခြင်းမရှိဘူးအဲ့ဒါဆိုလို့ရှိရင်ဒီကိုပြန်ရောက်တဲ့ခါကျရင်အော်ပျော်တင်တာပြောဒါပေမဲ့ပျော်ရနေပြီးတော့အရင်လွန်သွားရင်အဆုတွက်ကအဆင်မပြေဘူးပေါ့နော်ကိုလည်းတက်နိုင်တဲ့တော့နောက်ကနေလိုက်ပြောရဲဒါပေမဲ့ပြောတဲ့ဟာကလည်းဥမာတရလွန်ဖြစ်လာပြီဆိုလို့ရှိရင်တော့ဝင်ပြောလိုက်တယ်တရလွန်မဖြစ်သေးသေးရတော့သူ့ကိုကိုပိုင်အချင်းဆိုတော့ပြီးရဲ့နောက်တစ်ဖြစ် तू ကတော့ကို့နောက်ကက်နေရများတယ်အမြဲပေါ့နော်ကို့နောက်ကက်နေရများတယ်ဒါပေမဲ့သူ့ကိုလည်းသူ့တငယ်ချင်းတွေနဲ့သွားခွင့်သူ့တငယ်ချင်းတွေလာခွင့်ဥမာ तू အိမ်နဲ့အချင်းပေးခွင့်နေပါ යි ဆိုတော့လည်းသူ့ကိုပေါ့နော် personal time ဆိုတော့အမြဲပြီးရဲ့အဲ့မကြိုက်တဲ့ချက်ကအဲ့လိုပဲသွားကက်နေလာကန်ကြီးမှသွားမယ်လာမယ်ဆိုပြီးတော့ပြောရတယ် online မှာကတော့အဲ့ဒီဆက်ဆက်ချင်းကတော့ကျွန်တော်ခမင်းကြိုင်ပေါ့အဲ့တော့သူ့ကိုအဲ့တော့လေတငယ်ချင်းတွေသူ့ဆိုင်ကိုလာတဲ့ခါမှာပေါ့တငယ်ချင်းနေနေတူလူစုံတော့ပေါ့အဲ့တော့ Sunday เนาะ Sunday ဆိုတော့လူစုံတော့ဆိုပြီးတော့အိမ်ကနေကျွန်တော်ချက်ပြုတ်ပြီးတော့ကနန်းဟင်းနေရောပဇွန်ဟင်းနေရောเนาะနောက်ပါလဲကနန်းပြောကြော်နေရောနောက်ပါလဲကြောက်ကြော်ရောပါကြောက်ကြော်ရောပါတယ်ဟုတ်တယ်တော်တော်စုံနေအိမ်ကနေညတည်းလှုပ်ထားပြီးတော့အဲ့ဒါတဲသွားတာဂျိုင်းနဲ့ဒါပေမဲ့အဲ့ဒါကိုဒီတိုင်းဆိုလို့ရှိရင်လူစားတည်တဲ့အတိုင်းဂျိုင်းထမင်းဂျိုင်းပုံဘာမှမဖြစ်ဘူးအဲ့ဒါကိုလူရပါလဲဆိုတော့ตุ้ยทะเมี้ยนใจอ่ะแหละยีซ่าก็เป็นทะเมี้ยนใจอ่ะง้าซินใจเนี่ยเลยดีมั้ยง้าซินใจ1ใจ4ซินใจ1ใจแต่ยีซ่าเนี่ยมันไม่ถูกป่าวตังเงินจีนเนี่ยสุวีส่งน้องซ่าเนาะแต่แม้ลูกเรยอ่ะบลูแล้วสรอลูกเรยเมม่าดีโหลမျိုးယောက်จ้าตาเดียวก็บ่ดีโหลမျိုးหิ้งแฉบไปแล้วเพลตินลั่ดละดีโหลမျိုးทะเมี้ยนใจเนี่ยไม่แท้ตัดปูบ่แท้มาไม่ถูกปูเลยเว้ยทีนี้ก็เวรบากว้าเลยวายบลิ้งจ้ะวายบลิ้งเนี่ยคามาလူရောလေသူတို့က blame လေကျွန်တော် Facebook မှာအဲ့ album လေးရှိရယ်မိဘိုင်ခေါ်ဆိုပြီးရောအဲ့ဒီမှာကျွန်တော်လုံးသမားစားတော့လေးထည့်ထားဆိုတီးတဲ့လူတွေကတော့အောက်ကနေဝိုင်းပြန်ပြောတာဗောသိရမလားဟာဒီကိုကြီးကဟင်းချက်တက်တာအရင်ကဒီလိုချက်တက်တာပါချော့ကြောက်လားဟာမင်းကဝယ်လာတာဗောဘေးမှာပဆန်နဲ့လည်းကင်ထားတယ်ဗောကနန်းပြောကြော်ဘေးကအချင်ဘူးကဘယ်ကလဲဗောအဲ့လိုအချင်ဘူးဆိုအဲ့လိုမျိုးညာကျွန်တော်အိမ်မှာအဲ့လိုမျိုးစားတော့ဆန်နဲ့ဝယ်ခါဘူးလေးရှိရင်အဲ့လိုကော်ဘူးတိတိလေးကျွန်တော်ပြန်စေးတာအဲ့ဒီတော့သူကနန်းပြောကြော်ဆိုဝယ်သွားပြီးတာမဟုတ်ဘူးအဲ့လိုမှာအဲ့ဘူးလေးတဲ့ကိုအချင်ပြန်ထည့်ပြီးရောအဲ့ကျွန်တော်ကဘယ်လိုလုပ်ရလဲဆိုဟဲ့ငါဒီမှာဟဲ့ဟင်းချက်ထားတာတွေဒါမချက်ရသေးခင်ပုံတွေပါဆိုပြီးတော့ပြန်အဲ့လိုဝိုင်းပလိန်းတဲ့ခါမှာလူတွေကလူက share သူတို့က share အပြစ်ပြောရနေနေပေါ့အဲ့မဲ့သူတို့မသိတာအဲ့လိုလုပ်လေလူပိုသိလေဆိုတော့ရဲ့အဲ့ကောင်းတဲ့လူနဲ့ဆိုပါပဲတော်တော်များများအဆုတို့ချစ်ကြတယ်အဆုတို့ချစ်ကြတယ်ဆိုတော့ तू ကအဲ့ပက္ကရလို့တော့လေအဲ့လိုသူ့ကိုပို့ပြီးတော့အကောင်လုံးကကြိုက်ရှာပို့ချစ်ကြတယ်ပေါ့နော်အဲ့တပိုးကတော်တော်လေးပေါက်သွားတယ်အဲ့တပိုးပေါက်ပြီးတဲ့အချိန်မှာနောက်တစ်ခါကျတော့ festival post အဲ့ရော festival ကဟိုဟာသူတင်မောတက်သွားတဲ့အချိန်မှာသူကအစိုးသွားခဲ့အရှိမတော့ရှောက်သူက10လောက်လောက်အရှိမနေလာအဲ့10လောက်လုံးဝလဲ festival ကလာရင်တပွဲမှမလွတ်ခဲ့ဘူးသူကအဲ့တပွဲမလွတ်ခဲ့ဟာတပွဲမှမလွတ်ခဲ့ဘူးနော်အဲ့ရည်ကိုအကုန်လုံးသူကစုပြီးတင်လိုက်တဲ့ခါမှာအဲ့တချို့ Wendy ဘာညာဆိုပြီး share ကြအဲ့ရနေပြီးတော့ follower တက်လာတယ်နောက်တစ်ခါကျတော့ဟောအဲ့မတိုင်ခင်အရှိမဝါရှိဗီဒီယိုတစ်ခုရှိဗီဒီယိုကလည်းဘာလဲသူကပြောလေကိုကွာရှာနေရအစုကကိုကွာရှာနေပြီအစုကရှာနေကိုကွာ၆တော့ဆိုပြီးတော့အဲ့ဒါ
အဲ TikTok အထိအမှသူကပြောတယ်ကျွန်တော်တိုင်းပြောရတာပါမချောက်ပါဘူးခဲ့ဘယ်ကောင်မှပြောရတယ် delivery နဲ့ပါချလိုက်လို့ခုနှစ်ဆောင်းတင်းမတုံနိုင်မနေဘူးလေကျွန်တော်တိုင်းပြန်စားရောက်လိုက်တာအဲ့ဒါကိုသူကဗီဒီယိုရိုက်တာယူတော့အဲ့တော့လည်းတင်းမတက်ခံနေမှဆိုလိုတဲ့အစားအသောက်တွေပွဲပြီးကားပေါ်မှာအဲ့မှာဖြစ်နေတာဟိုသူရိုက်လိုက်တာအဲ့အဲ့ဒါကြီးကိုတင်လိုက်တဲ့ခါကလူတွေကဟဲအဆုအရှာနေပြီတော့အဲ့လိုမျိုးပေါ့ကိုကောချောက်နေရလားသူတို့ကောင်းလေးရဲ့လို့ဝိုင်းပြောတော့ဒါပေမဲ့အဲ့ဒါ TikTok တွေနောက်တက်ကတူတွေရဲ့ဟိုဗာလဲသူတို့ဘာပွဲတွေ pressure wagon ပွဲ pressure wagon နေတကြံပွဲတွေအဲ့လိုဟာတွေမှာသူတို့ပြဇက်တွေအဲ့လိုမျိုးလုပ်တဲ့ခါမှာပါတယ်ဗောအဲ့လိုမျိုးနဲ့အဲ့အတန်ကြီးကကျွန်တော်တန်ကြောပြောင်းပြန်ကြားနေရတာဆိုတချို့ကကျတော့ဘယ်ကနေစသည်လဲလို့မဲအဲ့ဒီ video နေစသည်ရဲ့ဟို delivery နဲ့ပါလိုက်ရိုက်မယ်ဆိုတော့အကိုကြီးလာတော့ဟိုရှာသွားရေအစုကရှာသွားရေဆိုတော့အကိုကြီးလာတော့အခုတတိသူ့ကိုတီးလို့ရှင်တော့အဲ့လိုတီးရဲ့အဲ့ရနေစပြီးတော့နှစ်ယောက်တူတူပေါ့နော်ဒါလူတီးလာဗောလူတီးရဆိုရင်မလည်းလူနည်းဆိုတာကိုယ်တီးရပေါ့နော်ဟိုမှာကိုယ် follow တဲ့လူတွေဟိုကိုယ့်ကိုကြိုက်လို့လာပြီးတော့အထားတဲ့လူတွေတမို့သူများ share လို့ပါဖြစ်တဲ့လူတွေကိုယ်မကြိုက်တဲ့လူတွေမကြိုက်ပေမဲ့လည်းသူကတီးနေရပေါ့နော်အဲ့လိုလူမျိုးရရင်တီးပြီးတော့တပြေးနဲ့ follower ကြီးတိုးလာပေါ့နော်အဓိကရလို့ပါပဲဒါပေမဲ့ကျွန်တော်တို့ဟိုလိုကြီးအောင်မြင်ကြတာဆိုဟိုလိုကြီးမအောင်မြင်ချင်ကျွန်တော်တို့က lifetime ဒီတိုင်းလေးနေနေပဲပျော်မယ်ပါမယ်စားမယ်တောက်မယ်တမီးစားအဆင်ပြေမယ်ဒီလိုလေးပဲသွားချင်တာဟိုလိုအောင်မြင်ချင်လို့မင်းမအောင်မြင်ချင်ဒီတိုင်းလေးပဲကျွန်တော်ပျော်နေရလေးတွေပေါ့ဘယ်လိုဖြစ်လဲဆိုတော့အခုတော်တော်များများကသဘောကျကြတယ်ဆိုတာကျွန်တော်တို့နှစ်ယောက်ကအတူတူပတ်စံနေရှာကြတယ်ပြီးတော့အတူတူပျော်တယ်အဲ့လိုမျိုးဖြစ်တဲ့ခါမှာတချို့အချို့အနေနဲ့ကလည်းအော်ငါလည်းတနေ့ဒီလိုကြိုးစားမယ်ဆိုပုံမျိုးချို့ကြလည်းငါရည်စားရခဲ့ရဲ့ဆိုပုံမျိုးချို့ကြလည်းငါမှလာကောင်းမလေးရှိခဲ့ရဲ့ဆိုပုံမျိုးအဲ့လိုမျိုးအနေနဲ့တို့ကသဘောကျပြီးဟောဖြစ်ကြရများပါတယ်ဟိုလိုမျိုးဟိုဘယ်လိုပြောမလဲသူ့လိုဖြစ်ချင်လိုက်တာဆိုတာမျိုးကြီးတော့မဟုတ်ဘူးပေါ့ကျွန်တော်တို့နှစ်ယောက်ဟိုပေါင်းပြီးမြင်ကြရတယ်ကျွန်တော်တို့နှစ်ယောက်လိုရိုချင်လိုက်တာတော့အဲ့လိုမျိုးပေါ့ကျွန်တော်တို့နှစ်ယောက်ကပေါ့နော်ကျွန်တော်နှစ်ယောက်တကူးတကရိုတာတော့လည်းမဟုတ်ဘူးအဲ့အပြင်မှာလည်းမြဲလို့ပဲအပြင်မှာမြဲလို့ပဲဆိုတော့ဓာတ်ပုံရိုက်ချက်ရှိရိုက်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်တို့အော်နေရောအဲ့လိုတငယ်ချင်းနေလဲရှိရင်ပို့ဆိုးရတိတာသူကလည်းတခြားနေမှာကျွန်တော်လည်းကိုနေရတော့အခုအဲ့လိုသူနဲ့ကျွန်တော်နဲ့ကအမြဲတရွဲ့ရွဲ့မြင်နေရမှာပေါ့အဲ့လိုဓာတ်ပုံရိုက်တဲ့အချိန်လေးတွေရှိမယ်ချစ်နေတဲ့အချိန်လေးတွေရှိတယ်ကျန်တဲ့အချိန်ဆိုလို့ရှိရင်တော့သူလည်းလွတ်လွတ်လပ်လပ်ပဲကိုလည်းလွတ်လွတ်လပ်လပ်ပဲအရင်သိရမလားတငယ်ချင်းနေရှိလို့ခြားကောင်မလေးရှိလို့အဲ့လိုအဲ့လိုတွဲပြီးတော့နေနေရတယ်မဟုတ်သူကလည်းသူကျန်တဲ့တငယ်ချင်းနေကျွန်တော်တငယ်ချင်းနေမှာဟိုယောက်ျားအစ်စ်တွေလည်းရှိတယ်နော်အဲ့လိုယောက်ျားစစ်တိုင်လည်းရှိတယ်အဲ့လိုမျိုးကမိန်းမစစ်တာတော့မိန်းမစစ်အဲ့လိုအဆုံရှိတယ်သူလည်းတော်နေချင်းပျော်ချင်းပျော်နေမှာအဲ့လိုပဲကျွန်တော်လည်းကြာကြာဒီဘက်မှာပျော်နေတယ်အဲ့လိုပဲတွေ့လူတကာနဲ့နှုတ်ဆက်မိတ်ဆက်လိုပဲပျော်ပါနေတယ်သူလည်းကျွန်တော်အမြဲကတ်နေတာရေလို့တော့မဟုတ်ဘူးဒါပေမဲ့ဓာတ်ပုံရိုက်တဲ့ခါလူရဲ့ပျော်ပေါ်ရိုလိုက်တာအမြဲဆိုအဲ့ဒါအဲ့လိုဓာတ်ပုံရိုက်တဲ့အချိန်ပဲပေါ့ဓာတ်ပုံရိုက်နေတော့ပျော်နေတဲ့အချိန်ပေါ့အဲ့လိုမျိုးပေါ့ကျန်တဲ့အချိန်ဆိုလို့ရှိရင်တော့သူလည်းကျွန်တော်ကကတ်နေတဲ့အချိန်လည်းရှိတယ်အဲ့လိုခွာနေတဲ့အချိန်လည်းရှိအမြဲကတ်နေလားဆိုတော့အမြဲတော့ကတ်နေတာမဟုတ်ဘူးအဲ့လိုပေါ့အဲ့ရနေပြောစပြီးတော့ online နေပြီးတော့လူတိများလားလူတိများရဆိုလူနေစတိလားပေါ့နော်အဲ့လိုမျိုးရှိရယ်နောက်ကကြာညီမတို့ relationship မှာညီမတို့နှစ်ယောက်မှာကတိရှိရယ်ညီမတို့ကဘယ်တော့ဘလောက်ပဲအရင်ဖြစ်ဖြစ်တကယ်ပြတ်နိုင်လားတေချာသွားပြီလားတကယ်ပြတ်နိုင်နေဆိုလို့ရှိရင်ညင် Facebook ကကြိုက်တာတင်ကြိုက်တာရေးဘာမှပြုကို drama ပဲချိုးချိုးကို့ပဲအပြစ်ပြောပြောဟိုသူကပဲကောင်းမှပြောကို့ကိုစိုးပါပဲပြောပြောကြိုက်တယ်လို့ပြောလို့ရတယ်ဒါပေမဲ့နှစ်ယောက်တကယ်မပြတ်နိုင်တဲ့အခြေအနေတစ်ခုမှဆိုလို့ရှိရင်တော့အဲ့ Facebook ကဘာမှမတင်ချင်းလုံးဝမတင်ချင်းအဲ့တင်းတင်လို့ရှိရင်အဲ့ပြဿနာပိုဆိုးစေရပေါ့နော်ပိုဆိုးရဲ့အဲ့လိုတင်လိုက်ပြီဆိုလို့ရှိရင်လည်းတစ်ခါလေးကျရင်ကို main ကလေးဆိုတာစိတ်မထိန်နိုင်တဲ့အခါမျိုးရှိရဲ့ตัวก็ยันผิดไปแล้วเอลอบ้ามันผิดตัวก็เกมพี่สอดอ่ะแหละตัวเจอแล้วยันผิดเนี่ยဆိုပြီးတော့โอ้ตัวยันผิดเนี่ยโตเนี่ยโหอเส้นมีผิดเนี่ยล่ะဆိုเบ้ห่มเลยเกมสอดอ่ะแล้วไอ้โกจ่าตะคานี้จ่าไอ้เม้งมาเม้งคลิปบ่เนาะเม้งคลิปสิဆိုแล้วตะคู่ဆို Facebook ก็กอกยีไล่ดาบ่ไม่ใช่ไอ้เฉยจ่าจะ subscribe share เอเม้งยีเนาะเอเม้งยีเนาะงายีတော့มาเม้งง่าโหว่าไม่ผิดเนี่ยเนาะสอไอ้ติติคลิปเปลี่ยนตัวผิดอ่ะโหรู้แล้วสอคายาชื่อโหโกตะบอจ่าไอ้หลูชื่อมะนาหลูได้หลูได้ชื่อบ่มะนาหลูเลยสอမျက်စိနောက်တဲ့လူရရှိမှာပဲလေဒီလိုပဲရှိရဲဆိုတဲ့ခါမှာကြာတော့မျက်စိနောက်တဲ့လူကြာကျော်ပြောချင်တာအဲ့လိုလုပ်လိုက်ခါမှာမနာလူသူတွေပျော်ကြမှာတော့တော်တော်များများသိပါပတ်ဝန်းကျင်လူတွေလည်းအဲ့လိုသူတင်လိုက်ပြီဆိုပတ်ဝန်းကျင်လူတွေကဝိုင်းပြောတာကျွန်တော်ပြောစရာမလိုသူတငယ်ချင်းတွေကပတ်ဝန်းကျင်လူတွေကဟဲ့မာနင်တို့မနာလူတွေပျော်နေမှာဆိုပြီးအဲ့လိုပြောတော့ကျွန်တော်အဲ့လိုမတင်ပါဘူးဘာလို့လဲဆိုတော့တင်လိုက်တွေ့ရှိရင်ဘာလို့လဲတကယ်မပြတ်နိုင်မင်းနဲ့အဲ့လိုကြီးဖြစ်နေကြတော့ခလေးကစားသူလိုဖြစ်နေတော့ဟုတ်ကဲ့ရှိရပါတော့မြင်ကိုတငယ်ချင်းတွေမြင်တယ်ဟဲ့ပြတ်ပြီပြေနော်လေကြာရင်ကိုကိုချစ်ရစေပြဖြစ်သွားပြန်ပြီအနောက်ကောက်ကြာရင်နင့်ငါပြပြီအဲ့လိုမျိုးကြီးကြတော့ဂျာဝင်းဖြန်ပြပြတဲ့လူတွေတငယ်ချင်းတွေကငပေါ်ကြီးဖြစ်သွားတော့ဟုတ်ပေါ့အဲ့လိုမျိုးဆိုတော့တငယ်ချင်းတွေဆိုတော့လည်းအဲ့လိုဖြန်ရင်တော့သူနဲ့ကိုယ်နဲ့ကြာမှာတော့ဖြန်ပြပြတဲ့တယောက်ရှိတယ်
အဲ့ဟာတူတူငယ်ချင်းတူတူငယ်ချင်းအမအကြီးပေါ့နော်အဲ့လိုတူတူငယ်ချင်းသူနဲ့ဆိုအမအကြီးတော့ကြောက်တူငယ်ချင်းအဲ့နိုင်ချင်းအဲ့ဆက်ဆက်ဆိုပြီးရှိတယ်သူ့ကိုဆိုချင်းနောက်ဆုံး Facebook ကိုမတင်ရရင်ချုပ်တီးသားသမျှကိုဆက်ဆက်ကိုတော့ပြောနေတနေကြပါဖြစ်တယ်ငါရောလိုလိုတနေရောဘယ်လိုလိုတယ်အဲ့လိုမျိုးပေါ့နော်ကိုရင်ဖွင့်ရတခုရှိရပေါ့နော်ဒါပေမဲ့သူ့ရဲ့ကြောက်တော့သူရင်အဲ့ဟာသူ့ရဲ့ personal space ပေါ့သူကအဲ့လိုမပြောတတ်ဘူးသူကသူ့ရဲ့ဟာကြတဲ့သူ game ဆော့အချိန်လုံးဆော့ဒီပြည့်သူစိတ်ပြေသွားတဲ့ခါကျရင်သူပြန်လာခေါ်အဲ Facebook မတင်တာ Facebook ကိုကြာတော့လေမတင်နိုင်ရပိုကောင်းတယ်မတင်နိုင်ရပိုကောင်းတယ်ဆိုတာလေဟိုလူတိုင်းကဒီ Facebook ကိုဟိုဘဝလို့တုံးတဲ့လူလေးရှိတယ်ဒါပေမဲ့အဲ့ဟာဒီ Facebook ကိုအောက်ပေါ်တော့ကိုယ့်အတွက်ဒီကိုယ့်ရဲ့ဒီစိတ်ညစ်စရာတွေကိုဖျော်ဖြေဖို့အတွက်တုံးတဲ့လူလေးရှိရပေါ့နော်အဲ့လိုမျိုးရှိတဲ့အချိန်မှာကိုကကိုယ့်ရဲ့စိတ်ညစ်စရာကြီးမတင်ရင်အဲ့တော့မြင်လို့ရှိရင်အ ਨੇ ဆုံးတော့ဟိုမြင်လိုက်တဲ့လူကဟာသူတို့အဆင်မပြေဖြစ်သွားပြီလားမြင်တဲ့သူကကိုယ့်ရဲ့ကိုယ်ချစ်နေတဲ့သူဆိုလို့ရှိရင်တော့အော်သူတို့အဆင်မပြေဖြစ်သွားပြီလားဆိုတော့စိတ်ကလေးတော့တစ်ချက်ဝင်သွားရပေါ့နော်အဲ့လိုမျိုးတခြားလူကိုမဖြစ်စေချင်ဘူးမဖြစ်စေချင်တဲ့ဆိုတော့တင်းရတဲ့ရင်ဖြစ်ရင်ရင်ဖြစ်ရင်နှစ်ယောက်တည်းရှင်ဒါမှမဟုတ်လည်းအလဲရတယောက်ရှင်ပေးရအဲ့လိုမျိုးအလဲတယောက်ရှင်ပေးရ Facebook ပေါ်တော့ဘာကိစ္စမှမတင်ဘူးနောက်တစ်ခါကျတော့အစူက official တွဲရပဲ official တွဲရဆိုပေမဲ့ဟိုဘယ်လိုပြောရမလဲကိုအကောင့်ထဲမှာအမိအမျိုးအဖေမျိုးအကုန်ရှိရယ်အကုန်ရှိရပြင်ဟိုအတူနဲ့အင်ရလူရတည်ရယ်အင်ရလူရတဲ့ဒါပေမဲ့ဟိုတိတာတိစီမမြင်စင်းနဲ့ပေါ့နော်ဟိုမမြင်စင်းဆိုတော့ကွာဒီပုံလေးပဲတင်လို့ရှိရင်တော့အင်ရလူတွေကိုမမြင်အောင်တင်တာပေါ့နော်ဒါကတော့မိဘနဲ့ပတ်သက်ပြီးတော့ပေါ့ဟိုကဟိုဟိုဘယ်လိုပြောမလဲသူတို့မမြင်စင်းချင်တာလည်းမဟုတ်ဘူးဒါပေမဲ့ဟိုအဲ့လိုတိတာတိစီမမြင်စင်းနဲ့ဆိုတဲ့ပုံစံအတိုင်းလေးပေါ့နော်အဲ့လိုမျိုးလေးထားပြီးတော့မမြင်အောင်အဲ့လိုပဲတင်တာမျိုးရောကျွန်တော်က public ပဲအကောင့်မှာအမျိုးတွေရောတငယ်ချင်းတွေရောဆရာတွေရောနောက် junior တွေရော senior တွေရောနဲတာမဟုတ်လူမျိုးစုံနဲ့နေရာမျိုးစုံအတိပေါင်းမြောင်များဆိုတော့ကျွန်တော် public ပဲဟိုရောကြားလေးလည်းဖြစ်တယ်အဖေရောအမေရောအမျိုးတွေရောရှိဘာမှဖြစ်ဘူးအဲ့ကောတော့အဲ့လိုပဲဒါပေမဲ့သူတင်လို့ရှိရင်လည်းအဲ့ရလူတွေအကုန်လုံးမြင်ရပါတယ်အဲ့လိုမျိုးဆိုတော့မထူးတော့မထူးပါတော့ဒါပေမဲ့ကိုယ့်ဘက်ကနေပြီးတော့အဲ့လိုမျိုးစပြီးတော့ဟို public တင်တာမျိုးဆိုတော့သူနဲ့ပုံနေဆိုရင် public တင်တာမျိုးမရှိဘူးကော့ကို friend only ဒါပေမဲ့ friend only ဆိုရင်လည်း तू က public သမားအကုန်လုံး public သမားဆိုတဲ့အတွက်တင်လိုက်လို့သူ့ကို tag လိုက်လို့ရှင်သူ့ဘက်ကလူတွေအကုန်မြင်ရတယ်သူ့ကိုတွေ့ကြည့်သမျှလူတွေအကုန်မြင်ရတယ်ပေါ့နော်ကိုရဲ့ friend ဒီတရားသားတချို့တလေကိုမမြင်ရဘူးပေါ့နော်အဲ့လိုမျိုးဒါတချို့တလေဆိုရလဲကိုရဲ့မိသားစုပေါ့နော်အဲ့လိုမျိုးပဲရှိတယ် तू ကတော့အကုန်တင်တယ် तू ကအရန် public သမားအရန်ဖြစ်တယ်ပါမကြိုက်ဘူးဆိုရင်အဲ့ဒီအချက်တွေလည်းပါတယ်ပေါ့နော် covid ကာလမှာကဘယ်လိုတွေ့လဲဆိုတော့ covid ကာလကတော့အိမ်မှာပဲ stay home ဆိုတော့မတွေ့ရတာများပါဘူး home stay ကာလမှာတော့ဒါပေမဲ့ဟိုကြားထဲမှာတော့အဆင်ပြေပြည်သလိုတော့တွေ့ရပါဘောဟိုတစ်ခါတော့နာမည်ကြီးသွားသေးတယ်ကိုဗစ်ကာလ spray ဖြန့်တဲ့ video အချစ်သူနဲ့တွေ့တော့ခါဝဲဆိုပြီးတော့ DVB ထိတောင်ပါသွားတယ်ဟောအဲ့တခုပါအဲ့လိုမျိုးအဲ့တော့လည်းတွေ့တဲ့ခါမှာသူကကျွန်တော်အရန်ကြောက်တယ်ဘာလို့လဲဆိုတော့ကျွန်တော်ကရှောက်သွားပါလေရှောက်မသွားပါဘူးကျွန်တော်ကအိမ်မှာပဲနေတာအိမ်မှာပဲနေတာဟိုမှာဘေးတိုက်မှာတငယ်ချင်းရှိတယ်ဘေးတိုက်မှာဘေးချင်းကပ်ရပဲဆိုတော့တငယ်ချင်းအိမ်ကိုသွားတယ်တငယ်ချင်းနဲ့အတူတူ PS4 ဆော်လိုက်သူ့အိမ်မှာပျော်လိုက်အဲ့လိုမျိုးကာရာအိုကေဆိုလိုက်ပြီးရင်အိမ်ကနေဂိမ်းပြန်ဆော်လိုက်အဲ့လိုမျိုးပဲရှိရဆိုတော့ तू ကဘယ်လိုလဲဆိုတော့ကျွန်တော်ကိုအဲ့လိုတငယ်ချင်းစီသွားတော့သူမကြိုက်ကျွန်တော်ကလည်းကိုနဲ့မိသားစုလိုဖြစ်နေတယ်ဗောဘေးတိုက်မှာပဲမှန်လို့ဆိုပြီးအဲ့လိုသွားတယ်ဒါပေမဲ့ तू ကအဲ့လိုနေကအပြင်နေလျှောက်သွားရဲပါဖြစ်တယ်ကျွန်တော်တို့တွေ့မရဘူးအဲ့တော့ဘယ်လိုဆိုလဲဆိုတော့ဒီတကြံကာလလေးပြီးသွားလို့ဟောဖြစ်တဲ့ခါမှာတကြံမှာလည်းအားလုံးကကိုယ့်အနေကိုအိမ်မှာပဲတကြံလေးတွေပေါ့လေထိုးရေကူးကလေးနဲ့လောက်ကြအဲ့လိုကျွန်တော်သွားတော့ကျွန်တော်သွားတော့ရကျွန်တော်ပြောနင်းက21ရက်မတူဘူးဆိုပြီးတော့မင်းခက်ခါရတောင်းမှမလုပ်ပါနဲ့ငါဘာမှလည်းမရှိဘူးအေးငေါ့နှစ်ပတ်ပဲဆုံးကြည့်ပါငါဘာမှမရှိဘူးအဲ့လိုတကယ်ချင်းအိမ်ကိုအဲ့ဒါတကြံမှာသွားတာဆိုအဲ့လိုမျိုးသူကမရအောင်မကြိုက်ဘူးကျွန်တော်အရင်ကြောက်တယ်အဲ့တော့လည်းကိုဗစ်ကာလရီးစားနဲ့တွေ့ရတော့ခါဝဲဆိုပြီးတော့ကျွန်တော်ကဒီတိုင်းဘယ်လိုသူ့ကိုတွေ့ရခါမှာ तू လုံနေကြပုံတိုင်းကျွန်တော်လုံနေကြပုံတိုင်းလုတ်လိုက်တာအဲ့ဒါကိုလူသိသွားတော့ငါတို့က LDS လည်းဖြစ်တယ်။နောက်ကကျ LDS ဖြစ်လို့ပေါ်တော့ပြန်တွေ့ရတဲ့အခါမျိုးမှာဓာကြီးထဖြစ်တော့ဟိုအခုဓာပြီးွားတော့ပြန်တက်ရတော့မယ်ဆိုတော့ဓာပြီးွားရတော့မဟုတ်ဘူးပေါ့နော်ဒါစိတ်ချရဲ့အချိန်ကြီးတခုတော့ရောက်နေပြီလို့အကောင်လာခံမှန်းထားရပေါ့နော်အဲ့အချိန်မျိုး तू airline တွေပဲပြန်ဖွင့်လို့ရှိရင်ဒါ तू ပြန်တက်ရတော့မှာအဲ့လို့ဆိုတော့တကယ်ပြောရင် LDS လည်းဖြစ်နေညီမကတခါမှ LDS မထားဘူးအဲ့တော့ဒီ LDS ကိုလည်းကိုကချိန်မေးပြီးဒီရှစ်လာလုံးလေးနေလာရတယ်အပြန်လာတော့ကိုက तू နဲ့လည်းမတွေ့ရအောင်အဲ့လိုမတွေ့ရတော့ပောက်ကွဲတာပေါ့နော်ပောက်ကွဲရောဘယ်လိုဖြစ်လို့ဆိုတော့အိမ်ကကျတော့အိမ်မှာလို့ကလေးလေးတွေလည်းရှိရောအမကဘယ်မှပြီးမတော်အမကဘယ်မှပြီးမတော်တော့
အမေသမီးဟိုအစက online shop တို့ပါအောင်လည်းလောက်တာအောင် online shop တို့ပါအောင်လည်းပစ္စည်းလည်းရောင်းလဲဆိုအမေသမီး delivery လေးတော့ပို့လိုက်အောင်မယ်နော်ဆိုအဲ့ delivery ပို့ဖို့အရေးကိုသူ့ရှီကိုကြောင်မြောက်အရင်သွားအဲကြောင်မြောက်အရင်သွားပြီးမှအတူနဲ့ကုနဲ့ delivery ကိစ္စတွေပါလောက် delivery ကိစ္စတွေပါလောက်ပြီးတော့မှအဲ့ delivery လိုက်ပို့နှစ်ယောက်တူတူအကုန်လိုက်ပို့အဲ့အချိန်လေးအဲ့လိုတွေ့ပြီးတော့အင်းရောက်တော့အင်းရောက်တော့အဆူခံရတာပေါ့နော်အဲ့တော့တခုရှိရသူကတွေ့ဓမ္မရဲ့ဓမ္မရဲ့ပြီးတော့တင်းကျင်တယ်ကိုအားကြောင့်လေခိုးထွက်ရတာခိုးထွက်ရတာသူကတပုတ်တင်းလို့ရှိရင်ငါခိုးထွက်ရတဲ့ဟာကိုညီကဘာကိစ္စနဲ့အဲ့လိုတပုတ်တင်ရှင်းရလဲအဲ့တော့နောက်ဆုံးဘာပြရလဲတပုတ်တင်ရှင်း throwback ဆိုပြီးတော့အရှင်ကဆိုပြီးတော့အဲ့ရဒီရေးပြီးတော့တင်ရတော့ကွာအဲ့လိုမျိုးဆိုတော့ covid ကာလကတော့ဟိုတူနဲ့ကိုနဲ့တွေ့ရခြင်းမှာအဲ့လိုခိုးထွက်ပြီးတော့တွေ့ရများရဲ့တချိန်လုံးကိုထွက်နေရပါတော့အញ្ញမတိအောင်အញ្ញမတိအောင်ဆိုတော့တကယ်ဥမာအမေကိုပြောထားတယ်အမမတိအောင်ထွက်ရတာပေါ့မျိုးပေါ့နော်အဲ့လိုမျိုးထွက်တယ်ပြီးလို့ရှိရင်သူကတစ်ခါလေကြာရင်မုတ်လာပို့တာပေါ့မျိုးရှိရမုတ်လာပို့ရင်တော့ကိုကောမုတ်လာပို့တယ်ဆိုပြီးစင်းသွားလိုက်ခြင်းအပြန်တက်မလာတော့အဲ့လိုမျိုးရှိရပေါ့တစ်ခါကြာရင်အိမ်မှာအမေသမီးအိမ်မှာမီးဖို့တိုက်လာအောင်မယ်ဆိုပြီးအိမ်မှာမီးဖို့သာတိုက်ညွှန်တိုင်းရှိအဓိကဟိုဘက်အိမ်ကိုအမအိမ်နေပါတယ်သွားလို့ရှိရင်အဲ့လိုအញ្ញဖုန်းကင်တာတွေပါတိတ်မကြိုက်ဘူးဒါပေမဲ့လည်းကင်တော့ကင်တာပဲပေါ့ပေါင်းကလည်းတိတ်မကြိုက်ဘူးစူပါးပါရှိရဲအိမ်မှာကလေးလေးကြီးကလေးလေးပါဝိုင်းထိမ့်ပါညာဘုန်းတော့အဲ့လိုမျိုးဆိုလို့ရှိရင်သူเนี่ยစကားပြောချင်ဒီဘက်ကလည်းကလေးရထိမ့်ရမယ်ဆိုအိမ်ပဲဆင်းမြအမေသမီးဟိုအိမ်မှာမိဘတိုက်လာအောင်မဆိုအတန်ချင်းလို့သူเนี่ยစကားရေးပြောပါတော့ကိုဗစ်ကာလကတော့ဒီလိုပဲဖြတ်တန်းအောင်ပေါ့ဒါပေမဲ့အဓိကကတော့ကွာကိုမပါပဲနဲ့လည်းမသွားစေချင်ဘူးစိတ်လည်းမချအောင်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်သူသွားပြီဆိုလို့ရှိရင်လည်းအိမ်နေသွားရတယ်နေသွားရင်ငါနဲ့ဘာလို့မတွေ့ရအောင်အဲ့လိုမျိုးပြတဲ့တော့သူကမထွက်တော့ဘူးပေါ့နော်ကိုဗစ်ကာလကမထွက်သေးကြတော့သူချစ်တာပေါ့သူအဲ့လိုမျိုးနင်းသွားနင်းငါတလားမတွေ့ဘူးတော့ချိတ်ချောက်လို့လွယ်ခဲ့ပွဲအများကြီးမတော်ပါဘူးဒါပေမဲ့လည်းအဓိကကသူကျော်ရလွယ်ခိုးတွေ့ရတာပါပဲအဲကိုဗစ်ကာလကတော့လိုပဲပေါ့နော်လွမ်းလားဆိုတော့လေဟိုကိုယ့်ရဲ့ personal feeling ပေါ့နော်သူတော့မပြောတော့ကိုယ့်ရဲ့ personal feeling じゃအရှင်းမှာ၈လလုံးခွဲထားပြီးရဲ့အချိန်မှာအနောက်ဆက်ခွဲလိုက်ရတော့အရင်ရောလွမ်းနေမျိုးမရှိဘူးမရှိဘူးဆိုတာလေဟိုအစိုးရဲ့အချိန်ကြောင့်အဲ့လိုမျက်နှာမမြင်ရတော့မှကွာတခုခုအဆက်အသွယ်ရှိနေလို့ရှင်ကွာစိတ်ဖြေလို့ရရပေါ့နော်အဲ့တော့ဟွကိုကိုတော့မတွေ့ရဘူးဆိုပြီးတော့အဲ့လိုမျိုးကြီးအရင်ခုခုလွမ်းလိုက်တာလွမ်းလိုက်တာဆိုတာမျိုးရောမရှိဘူးခိုးတွေ့ရတွေ့ချင်းလို့ခိုးတွေ့ရအဲ့လိုမျိုးရှိရဒါမှမဟုတ်နှစ်ယောက်ဒါအဲ့လို Facebook မှာအဆက်အသွယ်ရနေရဆိုလို့ရှင်နော်ကိုစိတ်ကိုကိုပြန်ဖြေပြီးတော့ဟွာဖြစ်လို့ရသူကတော့မပြောတော့ဘူးကိုကတော့အိတ်စိတ်ရှိရပေါ့နော်ကျွန်တော်တွေ့ကျင်တာပါပဲအမြဲလွမ်းတာတတိယသမီးဘောလို့ဆိုရှိရချိန်လေးတွေ့ရတာပေါ့ဒါမဲ့လေကျမ်းမာရကျမ်းမာရဆိုတော့အဆင်ပြေသလိုပါပဲဒီလိုပဲတွေ့ရတာခုကတော့ဘယ်လိုပဲဘယ်လိုပြောမလဲဟိုပြည်တော်မြန်မာနေမှာရှိတဲ့ local transmission ကတော့တတ်နိုင်သလားကြီးကြာနေတယ်ဆိုတော့စိတ်ချရတဲ့ချိန်တွေတော့မဟုတ်သေးဘူးပေါ့စိတ်ကတော့ပူနေရတာပဲဒါမဲ့အရင်တော့မစိုးရတော့ဘူးဆိုတော့နည်းနည်းတော့စိတ်ဖြေတာသေးရပေါ့အခုမှပဲနည်းနည်းဟိုစားတောက်ဆိုင်တွေလည်းပြန်ဖွင့်နေဆိုတော့ဒီချိန်မှာပြန်ထွက်ရတာပေါ့နော်ဟုတ်စားပဲဆိုထွက်လို့ရတော့အဲ့မှာစီတီအမေစီတီမှာတော်ပြီးတော့သူမလိုအပ်တာတွေတော့လာမှာအကောင်ကလည်းစီတီမှာတော်ပြီးမိုးဝင်နေတဲ့အချိန်ဆိုတော့အဲ့ဒါ trend ဖြစ်သွားစီတီမှာတော်ပြီးမိုးဝင်လာမှာစားချိန်မရှိတော့ဘူးဒီမဲ့ကြီးမပါညာဆိုပြီးအဲ့မိုးဝင်လာအဲ့စီတီမှာတည်းပြန်မထွက်လာဘူးလည်းဟုတ်သွားသူဝယ်ကိုဝယ်နဲ့အဲ့လိုမျိုးပဲကိုတွေ့ရတော့ covid ကာလကတော့ LDR ရှိတဲ့အတွက်တော်တော်ဆိုးပါတယ် covid ကာလကြီးကပြောနေကြ respect ဆိုတဲ့နေရာမှာတော့ပေါ့နော်သူကကိုထက်လည်းအကြီးဆိုတော့အကြီးဖြစ်သွားတဲ့လျောက်က auto respect ကတော့ရှိပြီးသားပေါ့နော်အသက်ကြီးရယ်ဆိုပြီး respect ရှိဒါပေမဲ့တချို့အရာကြတော့ तू ကသူဦးဆောင်နေတဲ့အရာမျိုးပေါ့နော် तू ကဒီကိစ္စတစ်ခုမှာ तू အရှိမလုံနေတယ်စတိုက်လုံနေတဲ့အချိန်မှာ तू ဦးဆောင်နေတဲ့အရာမျိုးဆိုလို့ရှိရင်ကိုကအဲ့ဦးဆောင်နေတဲ့ဟာကို complain မတက်ဘူးပေါ့နော် complain မတက်ဘူးဒါပေမဲ့ကိုမကြိုက်တဲ့ဟာမျိုးရှိလို့ရှိရင်တော့ तू ကိုအဲ့ဒီအရှိမတော့ complain မတက်လိုက်ဘူးမတမ်းမနဲ့နောက်မှဒီဟာလေးကဒီဟာပို့လို့ရင်ကောင်းမလားပေါ့။ဒီဟာလေးကဘယ်လိုလုပ်ရင်ကောင်းမလဲပေါ့နော်။အဲ့လိုမျိုးရှိလူရှိသူရှိဆိုလို့ရှိရင်ပေါ့နော်။ဒါသူပြောနေတဲ့စကားဟိုအကောင်ပေါ့နော်။အဲ့အကောင်ကပဲသူ့ကို respect ပေးရနေတဲ့စကားဖြတ်ပြောတာပဲဖြစ်ဖြစ်ပေါ့နော်။သူဟိုသူ့ရဲ့ဂုဏ်သိက္ခာပေါ့နော်။ကြားသွားစီမဲ့အလိုမျိုးပေါ့နော်။အဲ့လိုမျိုးမရှိဘဲနဲ့သူ public မှာဆိုလို့ရှိရင်သူပြောသူဥဆောင်နေအဲ့လိုဆိုသူ့ပဲဥဆောင်ကိုအနောက်ကနေအေးဆေးပဲလိုက်တယ်ပေါ့နော်အဲ့လိုမျိုးဟိုနည်းနည်း low at chat တွေရှိတော့မှသာကိုကပြန်ပြောရဲဒါကတော့သူ့ကိုအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ respect ပေးရပါပေါ့နော်ဒီနည်းအဲကျွန်တော်က the respect ပေးပါတယ်မြေ respect ပေးဘယ်နေရာရောက်ရောက်ဘာလို့လဲဆိုတော့ကိုကတန်ဖိုးထားမှကိုကောင်မလေးကလည်းဘယ်လိုဘေးလူအောင်မှဖြစ်မှာပေါ့ကိုကအတင်းကိုကြီးစားကိုမကောင်းပြောနေတော့ဘေးလူကလည်းအထင်ကြီးမှာမို့လေအထင်ကြီးမှာဆိုအထင်ကြီးစေချင်တာမဟုတ်အထင်မသေးစေချင်တာပဲရှိတယ်ကျွန်တော်ကတော့ချိုးရှိပါတယ်ဟောက်ကွာအေးအဆော်ကြီးပွားမှုပါလေငါ့အိမ်မှာကြီးစားပွားနေလို့ဘာဖြစ်လို့ညာဖြစ်လို့ပြင်သွားတာအာချီးတော့ဘာညာပြောရင်ကိုသူ့တငယ်ချင်းညာအာမျိုးစော်ကိုခောက်ထားလိုက်ဘာညာအဲ့လိုပြောမှာပဲကျွန်တော်ကအဲ့လိုဘယ်တော့မလုပ်ဘာလို့ဆိုမဟုတ်ဘူးငါကြီးစားတော့ငါ့အိမ်ပြန်ခေါ်နေပြီငါလည်းသွားမရတော့မယ်နေထွက်လာတယ်ကြာပြီဆိုတာမျိုးပေါ့အဲ့လိုမျိုး
ตัวเนี่ยดีบลูပြောတဲ့ဟာကတော့ဒီပုံစံတပုံစံနဲ့ပဲဒါပေမဲ့အပြောกว่าွားတဲ့ခါမှာကိုယ်ကြီးစားဟောသူများအထင်မသေးစေခြင်းကိုကျွန်တော်လည်း respect ပေးရဆိုတာဒီလိုပါပဲဟိုလိုမျိုးတကူတကကြီးတော့မရှိဘူးတောင်တန်ယုံအဲ့လိုမျိုးဘယ်နေရာရောက်ရောက်သူ့ကိုဒါကတော့ငါကြီးစားလေးငါအဆုလေးဆိုပြီးဖြစ်နေတာပဲရှင်နောက်ပြီးတော့အဲ့လိုမျိုးပေါ့ respect ပေးရပထမပြောဘူးသူလိုပဲလူကြားသူကြားအရန်ဖြစ်တာမျိုးမရှိဘူး तू ကလည်းကျွန်တော် respect ပေးပါအချို့ဆိုအရန်ရှိရကောင်မလေးအရန်နိုင်တယ်သိရလားလူကြားလည်းဖုန်တိုင်းစော်ပလိုက်တာပြန်သူကအဲ့လိုမရှိရကျေးဇူးတင်ကျော်လည်းအဲ့လိုမျိုးဘရောမလို့လူကြားသူကြားလက်လက်တခါမပေါအောင်ဆိုတော့ respect ကတော့ပေးပါရဲ့အမြင်ဆိုတော့ပေးပါရဲ့ဟုတ်တန်တန်ဟို relationship မှာလေတန်တန် mutual respect ဆိုတာရှိရပေါ့နော် mutual respect မရှိလို့ရှိရင်ယောက်ျားလေးလည်းသူ့ဟာသူသူ respect မပေးရကမှာကိုယ့်ထက်အငယ်လည်းဖြစ်တယ်ပေါ့ပေါ့နော်ကိုယ့်ထက်ယောက်ျားလေးက तू ကောင်မလေးကိုယ့်ထက်လည်းငယ်တယ် respect လည်းမပေးဘူးဆိုရင်သူ့စိတ်ထဲမှာကွာဟိုဒီကောင်မလေးဟိုတိတ်ပြီးတော့အစင်မပြေတော့ပေါ့နော်အစင်ပြေမှုဘာကြီးလဲပေါ့နော်ဟိုကိုယ့်ထက်အကြီးကလည်းအဲ့လိုမပြောအဲ့လိုပဲကိုကလည်း तू ကကိုယ့်ထက်အကြီးပဲမကိုယ့်အငယ်ပေါ့နော် respect မပေးကပါဒီတော့ respect မပေးရဘဲငါဘာလို့ပေးရမှာလဲဆိုရင်ဟာမျိုးရှိရပေါ့နော်အဲ့တော့ကို respect မပေးရလူတယောက်ကပြောတဲ့စကားကိုယ့်အတွက်အမိုက်လိုပဲပေါ့နော်အဲ့လိုမျိုးဖြစ်တယ်ကိုလည်းတိတ်ပြောနာမထောင်ချင်ဘူးအဲ့တော့တယောက်နဲ့ကြောက်ကြရဲမှာ respect ရှိရဲ respect ရှိဆိုတာအဓိကတော့ listening ပေါ့နော် तू ဖြစ်စီချင်တာကိုကိုနားထောင်ကိုဖြစ်စီချင်တာကို तू နားထောင်အဲ့ဒါမှတယောက်နဲ့တယောက် mutual respect ရမှာအဲ့တော့မှားနေရအောင်ကောက်ကို तू လည်းတကုတ်ကူမှားရလို့ရှင်ဒီရတော့မှားတယ်အဲ့ဒါကိုကိုမှားတာကိုထောက်ပြတဲ့အခါမှာ तू လက်ခံပြီးအဲ့ तू မှားတာက तू ကပေါ့နော်ထောက်ပြနေတဲ့ဟာမျိုးကအဲ့တော့ပြဟမ်မဟုတ်ဘူးပါညာဆိုလို့ရှိရင်နောက်ဆိုသူလည်းထောက်ပြချင်တော့မှမဟုတ်ဘူးအဲ့လိုမျိုးအခါကြရင်တော့တင်းတင်းအဆင်မပြေရတော့ဖြစ်နေတယ်အဲဆိုကြရင်မှတော့တင်းတင်း mutual respect ရှိရဲ့ညင်းစင်မပြေဘူးဆိုရင်ကိုပြောတယ်ကိုစင်မပြေဘူးဆိုရင် तू ပြောတယ်အဲ့ဒါမှနှစ်ယောက်အဆင်ပြေအောင်လိုက်ပြီးတော့ဒီ adjust လိုက်လို့တော့ပေါ့နော်အဲ့ဒါမျိုးမျိုးရှိရဲ့ရှင်ကျွန်တော်သူ့ကိုလည်းဘယ်လိုပြောလဲဦးစားပေးပါရယ်ဘာဖြစ်ဖြစ်အမြန်နေကအငယ်ငါပြောတဲ့အတိုင်းပဲနေငါလုတ်တယ်ငါခိုင်းတာလုတ်ဆိုရပုံမျိုးမထားအောင်သူ့ကိုလည်းဦးဆောင်နေချင်းဦးဆောင်အဲ့ကျဲလူဦးဆောင်ခိုင်းတာတော့မှပဲဘယ်လိုပြောလဲရံဖြစ်တာဖြစ်ရခါလေးကျရင်သွားနေလမ်းသွားနေနဲ့ဘာစားမလဲဘယ်ဦးသွားမလဲဘယ်ဦးမောင်းမလဲအဲ့လိုမျိုးခါမျိုးပါကိုရသူ့ကိုဦးစားပေးပြီးတော့အော်ငါရည်စားလေးစားချင်တာရှိလားဆိုအဲ့လိုပေးလိုက်မယ်နင်းကမစင်စားတာဟုတ်လားကိုကဘာလို့မစင်စားတာလဲဆိုပြီးတော့အဲ့လိုပြန်ပြောမျိုးရှိရအမေကျတော့သူ့ကိုအမြဲဘယ်လိုပြောမလဲမင်းတို့ပြပါပေါ့နော်အဲနှစ်ယောက်ကြားထဲမှာတော့ဒါ relationship မှာတော့အစုကြားထဲမှာ mutual respect ဆိုတာလည်းရှိရဲတယောက်တစ်ယောက်ကြားထဲမှာနားလည်မှုဆိုတာလည်းရှိရဲဥပမာဒီစကားပြောလို့ကိုမကျေနပ်ဘူးဆိုရင်တော့မှအော်ဒီစကားပြောက तू ကကိုကောင်းစေချင်လို့ပါလားပေါ့နော်ဒါမှမဟုတ်လို့ရှင်လည်းဒီစကားပြောလိုက်တာကိုနဲ့မလိုက်လို့ပေါ့နော်ဥပမာတချို့စကားတွေကလူနဲ့မလိုက်တာမျိုးရှိရဲမိန်းကလေးတယောက်ပြောရမယ့်စကားရှိရဲမပြောရမယ့်စကားရှိရဲပေါ့နော်ယောက်ျားလေးဆိုလည်းပြောရမယ့်စကားမျိုးပြောရမယ့်စကားရှိရဲအဲ့လိုမျိုးဆိုရင်ပြောင်းကြဟန်လိုက်တဲ့အခါမျိုးကြလို့ရှိရင်ဒါအော်သူကိုကောင်းစေချင်လို့ပါလားပေါ့ငါပြောချင်တယ်ပြောမယ်နင်ကဘာလုပ်မှလဲဆိုပြီးနင်ကဘာကိစ္စနဲ့ကောင်လာပြောနေရလဲဆိုတဲ့ဟာမျိုးဆိုလို့ရှိရင်ကိုရင်းနှစ်ယောက်တည်းလည်းမကောင်းဘေးလူအမြင်မှလည်းအဲ့လိုခါကျဘာဖြစ်သွားလဲဆိုတော့နင်လည်းလှုပ်ချင်တာလှုပ်ငါလည်းလှုပ်ချင်တာလှုပ်ဆိုတဲ့ဟာမျိုးတွေကနှစ်ယောက်ကိုပို့ပြီးတော့တသားတည်းမဖြစ်ပဲပို့ဝေးသွားစီရောဒါပါပဲ mutual respect ကတော့အစူရတယ်မဟုတ်ဘူးတခြားအတွေ့တွေမှာလည်းအကုန်လုံးမှရှိတင်တယ်ပေါ့နော်ကြီးကြီးငယ်ငယ်ဘယ်သူပဲကြီးကြီးဘယ်သူပဲငယ်ငယ်အကြီးကလည်းအငယ်ပေါ့ mutual respect respect ရှိတင်တယ်လို့အငယ်ကလည်းအကြီးပေါ့ respect ရှိတင်တယ်ပေါ့နော်အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တော့မှဆိုလို့ရှိရင်တော့သူတို့နှစ်ယောက်ရဲ့ကြားမှာပြဿနာတွေဖြစ်လာတဲ့အခါမှာဘယ်လိုမျိုး solution ထားပြီးတော့ဖြေရှင်းကြလဲဆိုတာကိုပြောပြသွားမှာပါ။